နားစင်မဟာစီစဉ်ကိုနားစင်ကြသူတိုင်းအတွက်အခုတခါတင်ဆက်ပေးမယ့်အကြောင်းအရာကတော့မိနဲ့တူသောစကားတွေမိပေါ်ဆိုင်ဆုံးရှုံးတဲ့စကားပေါ်ဆိုင်ဆုံးရှုံးတယ်မိဟာတုံးတဲ့ရင်မိတ်ဆွေစကားဟာပြောတဲ့ရင်မိတ်ဆွေမိကိုမတုံးတဲ့ရင်ရန်သူငါမတုံးတဲ့မပြောတဲ့ရင်လည်းရန်သူပါပဲရှင်မိကြွရင်အမဲမဲ့ထင်းတဲ့စကားကြုံရင်နှုတ်မရတော့ဘူး မိကိုသူ့အပူချိန်နဲ့သူသားပြုလို့ရပါမယ်စကားကိုလည်းသူ့နေရာနဲ့သူသားတုံးတက်ရပါမယ်မိကအတိုက်တက်စကားနဲ်လဲတိုက်ခိုက်လို့ရပါတယ်မိငိမ့်တဲ့အခါအေးသလိုစကားပြေလေတဲ့အခါမှလည်းအဆင်ပြေပါတယ်ရှင်မိကိုတတိပြုသလိုစကားကိုလည်းတတိပြုရပါမယ်မိကြောင့်မနန်ဟောင်းတဲ့အသားတွေစားနိုင်လို့စကားကြောင့်လဲကောင်းမွန်တဲ့အရာတွေရရှိနိုင်ပါတယ် မိလောင်လို့ပြကြပြီးဘွားပြောင်းတာရှိသလိုစကားပြက်လို့ဘွားပြက်တာတွေလည်းရှိပါတယ်ရှင်မိကိုပူလောင်အောင်တဖြည်းဖြည်းမှုတ်ယူရသလိုစကားကိုလည်းကိုတို့ရရအောင်တဖြည်းဖြည်းပြောယူရပါတယ်လူတွေဟာလောကမှာမိကိုအမြဲကြီးဆိုင်ကြပါတယ်လူတွေဟာလောကထဲမှာပြောတဲ့ဆိုတဲ့စကားကိုလည်းအမြဲကြီးဆိုင်ရပါမယ်တင့်ကြောင်ပတ်ဝန်းကျင်ကိုမိမလောင်ပါစေနဲ့တင့်ကြောင်မိတ်ဆွေအများစကားမရှုပ်ပါစေနဲ့ မိဝေးဆောင်ဘလောက်ခင်တာစကားမလျှောက်အောင်လဲမပြောမီစဉ်းစားရပါမယ်ရှင်။များစွာသောထင်းကိုအနှဲငယ်စီသောမိကရှုပ်နိုင်ပါတယ်။ကြီးမားသောပြဿနာကိုပတ်ဆက်တပောက်ရှာငယ်ကလေးကလည်းဖန်တီးနိုင်ပါတယ်။ရှာဟာမိစကားဟာမိဖြစ်ပါတယ်။နားစင်မအစီစဉ်ကိုနားစင်ကြတဲ့သူတိုင်းအခုအစီစဉ်လေးကိုနားထောင်ပြီးမိမိစင်ကျင်ပွဲဟာအတွေ့အကြုံတရားများရရှိပြီးအသုံးချနိုင်မယ်လို့ယုံကြည်မျှော်လင့်ထားပါတယ်ရှင်။ ကောင်းသောနေ့လေးဖြစ်ပါစေရှင်။နားစင်မှာအစီအစဉ်ရဲ့ဖန်တီးရှင်ချိုတန်စင်ဖြစ်ပါတယ်ရှင်။